โอเคอารมณ์มิ่งลาบ่เนี่ยကျွန်တော်ပထမဆုံးအနေနဲ့ဒီ CapCut ဆိုတဲ့app ထဲသွားมาပေါ့เนาะပြီးတော့ new project ယူမယ် new project ယူလိုက်မယ်ပြီးတော့ခုနကျွန်တော်ရိုက်ထားတဲ့ video ယူလိုက်มาပေါ့เนาะကျွန်တော်ရိုက်ထားတဲ့ video ယူလိုက်မယ် attend နဲ့ဝင်လိုက်มาပေါ့เนาะအဲအမှရောက်သွားပြီပေါ့เนาะရောက်သွားရင်ねကျွန်တော်တစ်ချက်ပြန်ကြည့်ရမှာကျွန်တော်ပထမဆုံးလိုရမှာပေါ့เนาะအဲကိုလုံးမဲ့ဟိုဟာ1000နဲ့တွေ့ရလိုတာပေါ့เนาะဒါကတော့ကျွန်တော်ရိုက်ထားတဲ့ဟိုဟာမုံချံပေါ့เนาะ video အဲပြတာပါကျွန်တော်လိုအပ်မှာဒီကွန်ပျူတာထဲမှာ1000နဲ့ပုံစံမျိုးတစ်ခုလိုမယ်ပြီးတော့ဒီ1000နဲ့မပါဘူးနဲ့ background အဖြူတက်တက်တစ်ခုလောက်လိုမှာပေါ့နော်အဲ့လိုမျိုးပုံနှစ်ပုံလိုမှာပေါ့နော်ကျွန်တော်ကပထမဆုံးတပုံကတော့ဒီ1000နဲ့ပါတဲ့ပုံပေါ့နောက်တစ်ပုံကတော့1000နဲ့မပါဘူးနဲ့ဟို background အဖြူတက်တက်ပေါ့နော်ကျွန်တော်အဲ့ဒီလက်နဲ့ကင်လိုက်တာပေါ့နော်ဒါပေမဲ့တစ်ခုတည်ထိုင်ရမှာအခုကအဲဒီ position ကပြောင်းလို့မရဘူးเนาะလက်ကရွှေ့သွားလို့မရဘူးအဲ့လိုမျိုးဟိုလှုပ်သွားရင်သူကအတ္တိရတာအဆင်မပြေဘူးပေါ့เนาะအဲအတ္တိလှုပ်တာအဆင်ပြေအောင်လို့ဒီနည်းနည်းမှဟိုလွေးလို့မရတဲ့အထင်မှပါရယ်ပေါ့เนาะအဲကျွန်တော်ကတော့တယောက်တည်းရိုက်တာဆိုနည်းနည်းပါးပါးလွေးတာရယ်ပါရောရှိမှာပေါ့เนาะနှစ်ယောက်ရိုက်ရင်တော့ပိုကောင်းတာပေါ့တယောက်ကဘေးကနေ support ပေးရယ်ပေါ့เนาะလက်ကအနောက်လောက်ရောက်သွားပြီပေါ့เนาะအဲ့တော့ဆိုရင်ကျွန်တော်ကဒီနားမှာလုံးဝရွှေ့လို့မရဘူးเนาะလက်ကလှုပ်လို့မရဘူးကျွန်တော်နောက်လက်ကရွှေ့လို့မရဘူးဒီတိုင်းပဲကင်မရာလည်းညင်ရမယ်လှုပ်လို့မရဘူးပြီးတော့ကျွန်တော်နောက်လက်တစ်ဖက်ကနေပြီးတော့ဒီလိုမျိုးပေါ့เนาะတောင်းတဲ့ကိုသွားပြီးတော့ထားမှာပေါ့เนาะအဲ့ဒီဟိုကငွေပတ်စံကင်ထားတဲ့လက်ကရွှေ့လို့မရဘူးเนาะဒီတိုင်းပဲထားရမှာရွှေ့လိုက်ရင်ကျွန်တော်ကအဲ့ဒီရတာအဆင်မပြေတော့ဘူးအဲ့လိုမျိုးသွားထားလိုက်မယ်သွားထားပြီးတော့ကျွန်တော်ကဒီ background အလွတ်ပေါ့နော်ပတ်စံပါတဲ့ background အဖြူကိုလှုပ်လိုက်မယ်အဲ့ဒီဓာတ်ပုံကိုလှုပ်လိုက်မယ်အဲ့ဒီဓာတ်ပုံလှုပ်လိုက်ပြီဆိုတာ ਨੇ အမဓာတ်ပုံလှုပ်ပြီးတော့ကျွန်တော်ကငွေဆွေးထုတ်တလိုမျိုးလှုပ်လိုက်မှာပေါ့နော်အမလှုပ်လိုက်ပြီပေါ့နော်โอเคအဲ့ဒါဆိုကျွန်တော်အဲ့ဒီလှုပ်တော့မယ်အဲ့ဒီလောက်တော့မဲ့အချိန်မှာကျွန်တော်ကဒီပထမဆုံးကျွန်တော်ဖြတ်မဲ့နားလောက်ကိုသွားမှာပေါ့နော်ကျွန်တော်လိုအပ်တဲ့နားလောက်ပဲယူမယ်ပထမဆုံးကျွန်တော်ဒီပတ်စံကိုကင်လိုက်တာနဲ့ကျွန်တော်အန်အန်လောက်ကိုဖြတ်မယ်ဖြတ်ပြီးတော့ကျွန်တော်ဂျားမမလိုတဲ့ဟာတွေကိုကြည့်မှာပေါ့နော်ဒီဟာတွေဆိုဖြတ်ရမယ့်ဟာတွေပေါ့အဲပြီးတော့ပတ်စံအဲ့ဒီမှာနောက်ကဘယ်ကောင်ပျောက်သွားပြီပေါ့နော်အဲ့ဒီမှာပတ်စံယူတဲ့နားလောက်မှာဖြတ်မယ်အဲ့ဒီနားမှာဖြတ်မယ်ဆိုတော့ကျွန်တော်ကဘာအရေးကြီးလဲဆိုတော့ကျွန်တော်ကဒီဝါးသွားတာပေါ့နော် motion ဖြတ်သွားရဲ့နားလောက်ကိုဖြတ်ရမယ်ဒီ person ဆွေးထုတ်တာပေါ့နော်အဲမတိမတာပေါ့အဲဒီလိုဖြစ်သွားတာဝါးသွားရဲ့နားလောက်မှာကျွန်တော်ကကလစ်ချက်ထောက်ပြီးတော့ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်ကအလေးကမလိုတဲ့ဟာတွေကို delete နဲ့ဖြတ်လိုက်မှာပေါ့နော်โอเคကျွန်တော်ပြန်ကြည့်ရအောင်ရသွားပြီပေါ့နော်ဒါကကျွန်တော်တယောက်တည်းလောက်တာဆိုနည်းနည်းဟိုလိုအပ်တာလည်းရှိမှာပေါ့နော်နှစ်ယောက်လုံးရင်တော့ပိုကောင်းတာပေါ့အဲ့မှာကွန်ပျူတာထဲကနေပြီးတော့ပေါ့နော်ဒီပတ်စံထုတ်လိုက်တာပေါ့အဲ့လိုမျိုးဖြစ်သွားပြီပေါ့ကျွန်တော်ကရသွားပြီပေါ့နော်ရသွားပြီဆိုရင်ကျွန်တော်ကဒီมาနေပြီးတော့အတန်နေဖြောက်မှာပေါ့နော်အတန်ဖြောက်မှာဆိုတော့ဒီမှာ mute ဆိုရတာပဲအဲ့ဖိလိုက်မယ်ပြီးတော့ကျွန်တော်ကဒီ audio ထဲသွားမှာပေါ့နော် audio ထဲကနေပြီးတော့ sound ကိုရွှေ့လိုက်မယ် audio က sound ထဲမှာသူကအများကြီးပါရယ်ပေါ့နော် free ပေးထားတာပေါ့နော်ဒါ line ဖွင့်ထားมาရမယ်နော်ဒေါင်းအဖက်တွေက line ဖွင့်มา download တောင်းလို့ရတယ်အဲ့ဒီကဟိုတချင်းတစ်ပေါ့လောက်ရွှေ့လိုက်မယ်ပေါ့နော်ကျွန်တော်ကဒီកောင်းမရွှေ့လိုက်မယ်နော်ထွေတူတို့မှာပြတော့ဒီကောင်းမရွှေ့လိုက်တော့မယ်အချင်းထည့်လို့ရသွားပြီပေါ့နော်โอเคတချင်းထည့်လို့ရသွားပြီဆိုရင်ကျွန်တော်ကဒီဆောင်းအဖက်ထည့်မယ်နော်ဒီနားလောက်မှာပေါ့နော်ပတ်စံထုတ်တဲ့နားလောက်မှာအတန်လေးမြည်သွားအောင်ပေါ့ချင်းအဲ့လိုမျိုးရပါတယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်အဖက်ကိုသွားမယ်အခုနကဆောင်းပေးရပါတယ်ပေါ့နော်အဖက်မှာကျွန်တော်က transition ကိုသွားမယ်ပေါ့နော်အဲ့မှာ transition ဆိုပြီးတော့ပါတယ်
transition တွေကကျွန်တော်က sweep ဆိုတဲ့ဟာလေးယူလိုက်မယ်အဲ့လိုအတန်မြေတဲ့ဟာလေးပေါ့နော်အဲ့ sweep ကိုယူလိုက်မယ် account ထည့်လိုက်မယ်ပေါ့နော်အပြန်ကြည့်အောင်အဲ့မှာကိုပါကိုချိန်ကျဲပေါ့နော်အတန်နဲ့ဟိုလက်လှုပ်တဲ့ဟာနဲ့ပေါ့နော်အမကွက်တီကြောင်လုတ်ကြည့်ပေါ့ကျွန်တော်ကတော့ဒီမှာအကြံပဲပြလိုက်ရောမယ်အဲ့ပြီးပြီဆိုရင်ကျွန်တော်ကဒီအဖက်တွေပါထည့်လို့ရတယ်ပေါ့နော်ဖီတာတွေကနေပြီးတော့ဒီမှာအဖက်တွေအများကြီးပါရယ်ဒီပြီးတော့ရခိုင်နှုန်းတွေတိုးချော့တယ်ပါလှုပ်လို့ရတယ်အများကြီးပါရယ်ပေါ့နော်ကျွန်တော်ကတော့ဒီထူးထူးခြားခြားမပြတော့ပါဘူးဒီလောက်ပဲဟိုပါဒီနားမှာ3လလောက်ပဲပြလိုက်မယ်ကျွန်တော်ထည့်လိုက်ပြီးတော့ကျွန်တော်တို့ကဒီဗီဒီယိုကတစ်ခုနဲ့တစ်ခုက color တူဖို့လိုတာပေါ့နော်အဲ့ကြောင့် apply to all နဲ့သုံးမယ်ကလာပြောင်းသွားပြီကဲကျွန်တော်ရောမလို့ရဖြတ်လိုက်မယ်လို့ရဖြတ်ပြီးတော့ကျွန်တော်ဆေးလိုက်ရင်ရပြီအဲတခုရှိတာကျွန်တော်ဒီ cup cut ဆိုတဲ့ဟာလေးပေါ်ရပေါ့နော်အဲ့မပေါ်ရအောင်ဆိုပြီးတော့ကျွန်တော်နောက်ကအဲ့ဒီအမေးလေးကိုဖိလိုက်ဖိပြီးတော့ delete လုပ်တာအဲ့ဒါဆိုတက်တက်မပေါ်တော့ဘူးအဲ့တော့အဆင်ပြေရပါစေ